မင်္ဂလာပါစာပေဟင်းလေးဝတ် channel ရဲ့နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မြောက်ပြီးမဲ့ကျောင်းရလေးကတော့ဖုန်ကြီးနှစ်ခါရှက်ဆိုတဲ့စကားပုံပုဝတ္ထုပုံမလေးပဲဖြစ်ပါတယ်ရွာတရွာတွင်ဖုန်တော်ကြီးတစ်ပါးရှိ၏ဖုန်တော်ကြီးမှာအပြောကောင်းအဟောကောင်းစိတ်တဘောပျော်ပြောင်းသဖြင့်တရွာလုံးလူကပင်ကြည်ညိုလေးမျက်စိကပ်ကြလေသည်ရဲရွာထဲမှကာလာသားကာလာသမီးလူလင်ပြူလုံမငယ်အပြူရွယ်လူပြူရွယ်မှအစအဖိုးကြီးအမေကြီးအစုံနေ့စဉ်ကြောင်းသူတုံးအုံးဖြင့်ဝင်ထွက်သွားလာတရားနာလေးရှိကြ၏တောသဘာဝအလျောက်ဥတဖို့ဝင်ထွက်သွားလာခွင့်ရှိသောဖုံးတော်ကြီးကြောင့်များတွင်ရှက်ဝေးရည်နီဧည့်သည်များလည်းတဲခိုနေထိုင်လေးရှိကြ၏ရင်းကဲ့သို့လူပေါင်းစုံဝင်ထွက်သွားလာကြသဖြင့်အတွေ့အတွေ့သောဇနီးမောင်နှံအရှူအရှူသောလူလင်ပြူလုံမငယ်တို့ကိုကြည်ကားရန်ပန်ရန်ကဖုံးတော်ကြီးသည်လူပေါင်းသူစိတ်ညှို့ဟန်ရှိတော်မူလေသည်တဏီသောကာတွင်ဥပုံနှင့်ဖြစ်သည့်အတိုင်းဥပုသီလာခံယူကြရန်ကြောင့်သူစီစီကားကားလူအများရောက်ရှိလာကြ၏ဖုံးတော်ကြီးမှမူမိမိ၏ကြောင်းငန်းအတွင်ဝဲဧည့်သည်တကားတဦး၏လုံကြီးအင်ကြီးများကိုတွေ့မြင်သည်ဖြင့်လူတို့အဟံဝှစ်ကြောင်ကိုစင်မြန်းကြည့်လိုစိတ်ပေါ်ပေါက်လာ၏ထို့ကြောင့်အခန်းတကားကိုအလုံးပိတ်ကလုံကြီးကိုစွတ်အင်းကြီးကိုဝို့၍ခေါင်းပေါင်းပေါင်းပြီးနောက်ဒုတ်ကောက်ကင်လျက်အခန်းတွင်းဝယ်လူလာတုံခေါက်ရှောက်ဆန်းကြည့်လေသည်ထိုအတွင်းအပြင်မှတကားခေါက်တန်းနှင့်အတူကိုတော်ဖျားလူများဆုံဆုံလင်းလင်းရောက်ရှိနေပါပြီတီလာပေးရန်ကြွတော်မူပါဖျားဟုရှောက်ထားတန်ကြားရလေသည်ဖုံးတော်ကြီးလည်းလုံကြီးအင်းကြီးများကိုကြပြားကြရာချွတ်ပြီးအလင်းတစောတင်ငန်းယုံလျက်ထွက်လာကတီလာဘေးစင်မြင့်ထက်သူတက်လေသည်ဖုံးတော်ကြီးကိုမြင်လျင်ပရိသတ်များသည်ပါဇက်ကိုလက်ဖြင့်ပိတ်၍တခိခိကြိတ်ရင်နေကြလေ၏ထိုအချင်းရာကြောင့်ဖုံးတော်ကြီးသည်မိမိအကန့်တွင်ဝယ်ရှိစဉ်ကဝတ်ကြောင်ဝတ်ခဲ့သည်ကိုချောင်းမြောက်ကြည့်ရှုသိရှိကြဟန်သူသည်ဟုတွေးပြီးတွေးရင်းစိတ်မလုံးမလဲဖြစ်နေစဉ်အရှင်ဘုရားတင်ငဲနေဘောင်းတော်နေပြောထိုင်ပြောရှိပါရဲ့လားဖေယဟုခက်နောက်နောက်တကားတယောက်ကရှောက်ထားတော့မှပင်မိမိမှာသတိလစ်ပြီးခေါင်းပေါင်းမချိုခဲ့မိကြောင်သိရပေတော့ဤဖုံးတော်ကြီးလည်းအလွန်ရှက်တော်မူသောကြောင့်စင်မြင့်ထက်မှခက်သွက်သွက်ဆင်းလာကငါဘဝတေတော်မှကောင်းပေတော့မည်ဟုကြောင်းပေးဝရန္တာမှခုန်ချလိုက်စဉ်လက်မြန်သောတကားတဦးကလှမ်း၍ဆွဲလိုက်သည်ဖြင့်အောက်သူမကြပဲခြေရောက်ကိုကင်မိလည်းသဖြစ်နေ၏ဖုံးတော်ကြီးမှာအပေါ်လည်းမရောက်အောက်တို့လည်းမကြဦးကောင်းသောထုတ်ဖြစ်နေပြီးတင်းမိုင်သင်ငန်းများလည်းတွဲလောင်းလံကြနေသည်ဖြင့်မမြင်အပ်သည့်ဖင်မိုက်တစ်ခုလုံးဗလာချင်းဟင်းလင်းဖြစ်လျက်တန်းလန်းကြီးရှိနေလေတော့၏ဖုံးတော်ကြီးလည်းတခါရှက်ရရုံများမကယခုတခါထက်မှန်ရှက်ရသည်ကပိုးဆိုးသည်ဖြင့်အိုးတကားတကားမတို့မလွတ်ပုံပေါ်ရင်ထိုးသာချလိုက်ပါတော့ထိုးသာချလိုက်ပါတော့ဟုမိန့်တော်မူ၏သို့တော်လဲတကားများကဝိုင်းအောင်ကြိုပန်ဆွဲယူရသည်ဖြင့်အသက်ဘေးမှတည်တည်ကလေးလွတ်သွားလေသည်ဤသို့ဖြင့်ဖုံးတော်ကြီးမှာတခါမကနှစ်ခါရှက်ရသည်ဖြင့်မျက်နာတော်ပူလာ၍အချားမျိုးရွာတစ်ခုသို့ရွှေပြောင်းသတင်းသုံးတော်မူလေသည်ဟုဆိုသည်ဤပုံမြင်ဖြင့်ဖုံးကြီးနှစ်ခါရှက်ဟုသောဆိုရသည်ခုပေါ်ပေါက်လာလေသည်ကျေးဇူးတင်ပါတယ်